ปัญญาရှင်เนี่ยพูดออกมาทุ่งลงทาดูขึ้นไปเลลี่ชูคอลเลคชั่นเนี่ยอยู่ในจักรတော့อาชีพนี้ในในการแฟชั่นเนี่ยน้องซ้องของดีไซน์တွေကိုတင့်တူမျှတဲ့ဈေးလုံးเนี่ยဒီမှာမူမီယာတောင်းဆိုနိုင်ရှင်ထားခြင်းဖြစ်ပါတယ်လီလီရှူးကော်လက်ရှင်လေးဟာကြည့်လိုက်မယ်ဆိုလို့ရှိရင်ပပတင့်တယ်ပြီးတောင်းဆွဲကြည့်တော့ခိုင်ခိုင်ကြောင်းလက်တွေ့သိရှိရပြီးအသုံးတည်နေစဉ်အတွင်းဘူးညက်နဲ့အထူးတွေ့ဖန်ဆားရပါဖြစ်ပါတယ်ဒါကြောင့်ပပခိုင်ခိုင်ဘူးညက်နဲ့ဆက်တက်ကလေးတွေပါရှေ့ဆက်ပြီးတော့လည်းအခုချက်ကားလုံးကောင်းလို့လည်းကော်လတီစံများပေးနိုင်တယ်မြို့သူပြည်တိုင်းအတွက်ခိုင်ခိုင်ပပစီပြီးချိန်တိုင်းတိုင်းအတွက်အသုံးတွေစဉ်နဲ့ဆက်တက်ကလေးတွေဖြစ်လာဖို့အမြင်ဆုံးသွားတာဖြစ်ပါတယ်ဒီလိုရှုပ်ကောင်းခြင်းရရှိနိုင်တဲ့နေရာတွေကတော့သဘုံခွေ shopping center ကပါရီဝီဒီဖူဝဲအားဒီကုန်းစတာ fashion corner စိတ်ကြီးဟာပြည်လန်းလေးတဲ့စကူလန်းရွှေကော်မီကပီတန်ဟိုက်ပါလော့ကဲဝီရှာလိုက်ဘော်ဒီ center this point shopping center normal shopping centerဒီစက်မှုကိုဒီမောင်းခွေရနေပြီးတော့အထူးစစ်ဆင်နေတယ်